มิงลาวาชินจมากาดิจูไลมาทีวีบียมีแต่ใจน่าสงยาชีทารีดีนิกูติสับปีบารมีมีมานังงานดีนิกบ้าดีนิเนตูอาจารย์ดีนิกุเลชูดาจามาพิปาริชิทีมอสุมยูเนนเอาพัชมาลีจาวอันเนริจากันในคลิงเอรีเอนากับปิญญาอีด้วยสาติจาปีนิจาวาริลีเอ็นทรีบีปูทาวาริชิကရင်နီပြည်နယ်ဒီမော့ဆုံမြို့နယ်နောက်ဘက်ချမ်းမှာရှိတဲ့ကိုရူကိုဒါစာတင်ကျောင်းလေးမှာစစ်ကောင်စီတပ်ရဲ့လေကြောင်းရံနဲ့လက်နက်ကြီးရံတွေကြားကနေခလီးငယ်တွေရဲ့အနာဂတ်အတွက်စာတင်ကြပေးနေကြတယ်လို့ဆရာဆရာမတွေစီကသိရပါဗျ။ကိုရူကိုဒါစာတင်ကျောင်းတွေကအကြောင်းတစ်ကြောင်းမှာတော့အကြောင်းသားရေအတွက်300ကျော်ကိုစီဒီအန်ဆရာဆရာမတွေနဲ့ဗိုလန်တီးယားဆရာဆရာမအယောက်20ကျော်က KG တန်းကနေ Grade 11အထိပညာသင်ကြားပေးနေတယ်လို့သိရပါဗျ။ကလေးတငယ်ခွင့်ရေးဆိုတာလည်းရှိသေးတယ်လေနော်သူတို့ကပညာသင်ကြားရမယ့်အရွယ်ပညာသင်ကြားနိုင်မှဖြစ်မယ်ပညာသင်ကြားမှပဲသူတို့အတွက်အနာဂတ်အနိုင်ငံအတွက်အနာဂတ်ဆိုတဲ့ဟိုလမ်းကောင်းလမ်းမှန်တွေရောက်ဖို့အတွက်ဟိုအများကြီးတောင်းဝန်ရှိတယ်ဆိုတဲ့စိတ်နဲ့ကျမတို့လည်းဟိုရနိုင်တဲ့လောက်ဟိုဆွဲခေါ်ပြီးတော့မိဘတွေကိုနားလည်အောင်သဘောပေါက်အောင်အဲ့လိုပြောပြီးတော့လည်းသင်ကြားပေးတာတွေရှိတာပေါ့နော်ကင်းနီကစာသင်ကျောင်းတွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းရံကိုတတိထားနေရပြီးအခြေအနေရစာသင်ကျောင်းကိုပိတ်လိုက်ရတာတွေရှိပေမဲ့အစီအပြေတဲ့အချိန်ဒီမှာစာကိုဆက်လက်တင် जा ပေးနေတယ်လို့ဆီယာမတယောက်ကပြောပါတယ်။ကင်နီပြည်နယ်ကပညာရေးစနစ်ဟာတိုက်ပွဲအခြေအနေတွေပေါ်မူတည်တာကြောင့်ရရှိအကြောင်းပေးရတာတွေလာပိုင်းခြားတစ်ခုဒီအကြောင်းပေးရတာတွေရှိတဲ့အခါခလင်းငယ်တချို့ကစာသင်ကျဖို့စိတ်မပါတော့တာလေကြောင်းရံကြောင့်မိဘတွေကအကြောင်းဆက်မထားတာတွေလည်းရှိနေပါတယ်။အဲ့ဒီလိုအခက်အခဲတွေအပြင်တင်ထောက်ကူတွေနဲ့စာရေးကိရိယာတွေပါလိုအပ်မှုရှိနေပေမဲ့ခလင်းငယ်တွေရဲ့ပညာရေးနဲ့အနာဂတ်အတွက်ပညာရေးကိုရပ်တန့်လို့မရတာကြောင့်အခက်အခဲတွေကြားကနေစာသင်ကျပေးနေကြရတာလို့ဆီယာမတွေကဆိုကြပါတယ်။ဟိုဆက်ဆံမရအနေနဲ့ကပညာရေးကဟိုကလေးအတွက်မရှိမဖြစ်ပေါ့နော်ဟိုရတန်းလို့မရဘူးဆိုတဲ့အမျိုးတွေခံယူကြတယ်ဟိုအချင်းရှိရင်ရှိတယ်လို့ပေါ့နော်ဟိုကလေးအတွက်ဟိုပေါ့နော်ဟိုအမြဲတော့ပေးချင်တဲ့ဟိုစိတ်ကြောက်ပေါ့နော်ကျမတို့ကဟိုဒီလိုပဲကြောက်နေလို့ပုံနေမယ်ဟိုစိတ်ဓာတ်ကျနေလို့နောက်ဆုတ်နေမယ်ဆိုတဲ့မျိုးကဟိုအချိုးမရှိပေါ့နော်အဲကြောင့်မလို့ဟိုတဲ့ဘောနော်အချိန်ရရတလို့ဘောနော်ဟိုတည်လို့ရရင်ရတလို့ကျမတို့ကလေးအတွက်အလိုပဲစူးစားချင်တာဘောနော်ကင်းနီဘီနယ်ကစာတင်ကျောင်းတွေကိုတော်လိုင်းအင်အားစုတွေရဲ့ထိန်းချုပ်နယ်မြေတွေအတွင်းမှာအများဆုံးဖွင့်လှစ်တင် जा ကြပြီးစစ်ဆောင်ကလေးတွေအများစုတက်ရောက်ကြပါတယ်စစ်ဆောင်စာတင်ကျောင်းတွေဆေးရုံတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေပြစ်မှတ်ထားတိုက်ခိုက်နေတဲ့ပေါ်ဖိမင်းထဏန်ရှုံးချတယ်လို့ဒီမော့ဆိုကဆရာဆရာမတွေကပြောဆိုကြပါတယ်အဲဆေးရုံတွေဆေးခန်းတွေစာသင်ကျောင်းတွေပြစ်မှတ်ထားပြီးတော့အဲ့လိုလိုက်ပြီးတော့ပြစ်နေတာလောကမဖြစ်သေးဘူးလောကကိုရှုပ်ချတဲ့ကဘာပြအောင်လဲပြောချင်တယ်ကျမတို့ဒီစစ်ချောင်းတွေနေရာမှာဘာလို့လာပြီးတော့ပြစ်နေတာလဲပေါ့နော်ကျမတို့ခင်ဗျာဘာမှဘာလက်နဲ့မှလည်းမရှိဘူးဘာမှလည်းအဲတုတ်ပြန်နိုင်တဲ့ခွန်အားတွေလည်းမရှိဘူးပေါ့နော်ကျမတို့ဒီမှာလာပြီးတော့ဒီလိုမျိုးလှမ်းဖြတ်အောင်တကယ်လက်တွေ့လှုပ်သွားတာတွေတော့လောကကိုရှုပ်ချတယ်လို့ပြောချင်ပါတယ်ကျမတို့ဒီလိုမျိုးမဖြစ်စေချင်ဘူးမဖြစ်သင့်ဘူးကလေးတွေခင်ဗျာဘာမှအပြစ်မရှိဘူးပြည့်ခဲ့တဲ့ဖေဖော်ဝါရီလ5ရက်မှာဒီမော့ဆိုနောက်ချမ်းကစာတင်ကျောင်း2ကျောင်းကိုစစ်ကောင်စီတပ်ကလေကျောင်းကနေဘုံကျဲတိုက်ခိုက်တဲ့အပြင်လက်နက်ကြီးတွေနဲ့ပါပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ခလင်းငယ်4ယောက်နဲ့ပြည်သူ1ယောက်အသက်ဆုံးရှုံးခဲ့ရပြီးထိခိုက်ဒဏ်ရာရရှိသူအယောက်40ကျော်ထိရှိခဲ့ပါတယ်။ဒီမော့ဆိုမြို့နယ်နောက်ချမ်းမှာစစ်ပေးဆောင်တွေအတွက်ဖွင့်လှစ်ပေးထားတဲ့ကိုထူကိုဒါစာတင်ကျောင်း100ကျော်ရှိတယ်လို့သိရပါတယ်။ကျွန်တော်လေးပါချမ်းပြည်နယ်မူဆယ်ခရိုင်ကုတ်ခိုင်မြို့နယ်ကမြေမြုံမိုင်းနေမိသူ၄ယောက်စိတ်ကူးသားဖို့အကူအညီတွေလိုအပ်နေတယ်လို့တရားမျိုးသမီးအဖွဲ့အစည်းကပြောပါရယ်။အခုနှစ်ဇန်နဝါရီလကနေမတ်လအထိကုတ်ခိုင်မြို့နယ်မှာမြေမြုံမိုင်းနေမိသူ၈ဦးရှိပြီး၄ဦးကတော့လက်ရှိအချိန်ထိစိတ်ကူးသားမှုခံယူနေရဆဲဖြစ်တယ်လို့ဆိုပါရယ်။မြေမြုံမိုင်းနေမိသူတွေကဒေသခံ၄ဦးဖြစ်တဲ့ဦးအိုက်ကြီး၊ဦးအိုက်ညို့ဦးအိုင်ကိုဦးအိုင်ရိုင်တို့ကကုတ်ခိုင်မြို့နယ်ပြည်သူ့စေယုံမှာစေကူသားမှုခံယူနေရပြီးခြေထောက်တစ်ဖက်စီဖြတ်ထားရကကြံတစ်ဖက်မှာလည်းမိုင်းစရရှိသေးတယ်လို့တန်အမျိုးသမီးဖွဲ့စည်းတရင်နဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်ဒေသရင်းမှာစစ်စေရေးတွေပြီးသွားပြီးတဲ့နောက်ပိုင်းလက်နက်ကင်ဖွဲ့စည်းတွေနေထိုင်ခဲ့တဲ့နေရာတွေမှာမိုင်းတွေထောင်ထားခဲ့ပြီးဒေသခံတွေကလုပ်ငန်းဝင်ပြန်သွားတဲ့အချိန်နေမိတာမျိုးဖြစ်တယ်လို့ဆိုပါရယ်လက်ရှိမြေမြုံမိုင်းနေမိသူတွေကိုတရားမျိုးသမီးဖွဲ့စည်းကလည်းစေဖို့တချို့ကူညီပေးနေပြီးဒဏ်ရာရသူတွေကအလုံးမလုံးနိုင်တဲ့အတွက်စာဝိနေရခက်ခဲကြုံနေရတယ်လို့လည်းသိရပါရဲ့ရှင်။တနင်္သာရီတိုင်းတွေကပလမြို့လယ်စိတ်မှာစစ်ကောင်စီကိုကူညီပေးနေတယ်ဆိုတဲ့ဆက်လက်ရစီကိုပြည်သူ့ကာကွယ်တပ်မတော်ဗိခရိုင်အမတ်တပ်ရင်းကမတ်လ30ရက်နေ့ကမီးရှို့ဖျက်ဆီးခဲ့လို့အဲ့ဒီတပ်ရင်းကထုတ်ပြန်ထားပါရယ်။အရိဆက်လေကပလာမြို့နယ်ခွဲအမှတ်၄ရပ်ကွက်မှာနေထိုင်တဲ့ဒေသခံတူရဲ့ဆက်လေဖြစ်ပြီးအရိဆက်လေနဲ့စစ်ကောင်စီတပ်တွေကိုလူရိတ်ခါနဲ့လက်နက်တွေကူညီတဲဆောင်ပေးနေတဲ့ပြင်ငွေရစေဝါရောင်းဝယ်ဖောက်ကားနေတယ်လို့လည်းထောက်လန်းတင်ရရှိရတဲ့အတွက်အခုလိုမီးရှို့ဖျက်ဆီးခဲ့ရလို့ဗိခရိုင်အမှတ်တပ်ရင်းပြန်ကြားရေးကပြောပါတယ်
ไอ้ลูกมิชูมุมลูกเห็นไอ้ลิซ่าเลี้ยงเชิงกูจริงจริงตีปีกไปแม่มาไล่นาราจ้าวอะกูรู้เลยกูพี่สีลายอะไรลูกเลยสวยไอ้ลูกมิชูพี่สีปีเดียวสกังสีตัวพ่อเวนเน่ที่ด้วยใจเว็บพี่บ้าเก็บแม่ที่ใครมุมชีพยังเลี้ยงสกความนั่งเกลือลูกเลี้ยงวายอะกูรู้สั่งเลี้ยงมิชูขยันอะไรปัตตาบีตีจ้าทีพีโบกายกันเชิงกูทีพีพีเนี่ยสัตว์ตัวโบจูบ้าแม่แม่สัตว์ตัวลูกมีอะไรบ้างชิทีวีวีย้อมยิ่งแต่ใจน่าสงสารด้วยนี่ก็ชูใจแก่ยาละบ้าจมากันเราดีจุลัยมาอาลังก็เจสุดมาเลยเช่น